ဟယ်လိုအားလုံးမင်္ဂလာပါတယူနိုက်တက်ရှူကနေကျွန်တော်ပါတယ်ဆိုတော့ကျွန်တော်တို့တုံးတင်တဲ့တရရနေ့ရဲ့နောက်ဆုံးရထားတဲ့မန်ချက်စတာယူနိုက်တက်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးမှာပါဒီမှာဆိုလို့ကျွန်တော်စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေပါတယ်ထူးထူးရင်ဒီထဲမှာဆိုလို့ကျွန်တော်တို့ယူနိုက်တက်တင်ရဲ့ဘက်ကအကယ်၍အဲရစ်တန်ဟာကသာခံပြခဲ့မယ်ဆိုလို့ရှိရင
လက်စတာစီးတီးတင်းကစာချုပ်တင်တာတစ်နှစ်ပဲကျန်တော့တဲ့ကွင်းလင်ကစားမှာပြည်သူယူရီချယ်လီမန်ကိုခေါ်ဖို့တော့ဒါပေါင်25သက်မြင့်တက်မှတ်ထားတယ်ဆိုတဲ့အခါကျတော့ယူနိုက်တက်တင်းရဲ့ဘက်ကပော့ပါကိုလက်လွတ်ပြီးတော့ဒီကစားမကိုကျွန်တော်တို့ဒါ25သန်းဝန်းကျင်ပဲရှိတဲ့အကြောင်းခေါ်ဖို့ကြိုးပမ်းလာမလားဒါလေးကိုကျွန်တော်ပြောသွားမယ်နော်ဆိုတော့ဒါမျိုးလေးတွေကိုကျွန်တော်ပြောသွားမယ်နော်ပြီးလို့ရှိရင်ကျွန်တော်တို့အနေနဲ့အဲပြီးလို့ရှိရင်ကျွန်တော်တို့အနေနဲ့ဒါ every တဟာကတော့ဗောနော်ယူနိုက်တက်တင်းကသူ့ကိုခန့်အပ်ခဲ့တယ်ဆိုလို့ရှိရင်နော်သူရဲ့ဗာလဲဒါဗောနော် Dutch လူမျိုးဗောနော် United တင်းရဲ့ကစားမဟောင်းနေကိုဘယ်လိုပြောလဲဆိုတာဟိုဗောနော်ဒါအဝစားလဲကန်းနေမှာထိန်းချုပ်ဖို့အတွက်နော်ဒါသူနဲ့တပါးတဲ့ခေါ်ခဲ့ခြင်းနဲ့ဆိုတဲ့ပုံစံမျိုးဒီ Okay ဒါကတော့ဟိုတခါကလည်းကျွန်တော်တို့ဒါပြောပြီးသားဗောနော်တူတူချာချာကြီးတော့အများကြီးမဟုတ်တော့ဘူးနော်ဆိုတော့ Okay အဲ့ဒါဒီနှစ်ချောင်းကိုကျွန်တော်အဓိကပြောခြင်းနဲ့ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ဟိုဘယ်လိုပြောမလဲဆိုတဲ့အခါကျတော့ဗောနော် United တင်းရဲ့ဘက်ကလာမယ့်ယာတီအတွက်ယာတီကိုခြေစမ်းပွဲ၃ပွဲကိုလက်ရှိလိုဒီမှာ official ထုတ်ပြန်ခဲ့ပါပြီ။ဒါတော့တော်တော်များများသိပြီးကြပြီဖြစ်မှာပါနော်။ဆိုတော့ကျွန်တော်တို့အနေနဲ့ဒါဇူလိုင်လ12ရက်နေ့မှာဆိုလို့ရင်ထိုင်းနိုင်ငံဘန်ကောက်မြို့ကိုလာပြီးတော့လီဗာပူးတင်းနဲ့ United တင်းတို့ကခြေစမ်းပွဲကစားမှာဆိုတော့ဒါဟာကျွန်တော်တို့အာရှရဲ့ပြည်သက်တွေအတွက်အထူးသဖြင့်မြန်မာနိုင်ငံပြည်သက်တွေအခုလောလောဆယ်ကအခြေအနေမကောင်းဘူးဆိုတော့တချို့ကျတော့လေသွားကြမှာသွားလိမ့်မယ်။ဒါပေမဲ့ဗောနော်သွားကြမှာလေဆိုတဲ့ညီကိုတွေအတွက်ဆိုလို့ရှင်တော့ဒါဟာမဟာအခွင့်အရေးလို့ကျွန်တော်ပြောလို့ရတယ်။အဲ့ကျကျွန်တော်တို့ကတာမန်လူသားတွေဆိုတော့သိတယ်မလားဒီမားတွေလူမျိုး UK ထိသွားပြီးတော့ United ပွဲစီတွေဘာတွေကြီးဖို့ဆိုတာကမလွယ်ဘူးဗျာဟုတ်တယ်မလားဆိုတော့အနည်းဆက်ဆုံးပြတဲ့ဘန်ကောက်နော်ဘန်ကောက်မှာလာပြီးဆိုတော့ညီကလို့နော်ဒါအချိန်ကြီးရတာမကောင်းဘူးဗျာတိုးတော့သွားကြည့်နေဆိုတော့ညီကိုကြီးတို့ကလည်းဒါဟာတကယ်ကိုကောင်းတဲ့အခွင့်အရေးလို့ကျွန်တော်ပြောရမယ်နော်ဆိုတော့တပြိုင်နဲ့လီဗာပူးတင်းရောမန်ချက်စတာနဲ့တင်းကိုတွေ့ရမှာပေါ့ဗျာနော်ကိုယ့်ရဲ့ကစားမားတွေကိုလည်းဒါအနည်းကတွေ့ရမယ်နော်Okay ဒါကတော့လက်ရှိလိုတဲ့မှာကျွန်တော်တို့ဒါဇူလိုင်လ12ရက်နေ့မှာဗောနောဘန်ကောက်မှာကစားမှာပါယာတီကျူခြေစမ်းပွဲပေါ့နော်နောက်ထပ်ဒုတိယကတော့ဒါဇူလိုင်လ15ရက်နေ့မှာဩစတြေးလျနိုင်ငံဒါမဲလ်ဘုန်းမြို့မှာကစားမယ်ပေါ့နော်မဲလ်ဘုန်းကျွန်တော်တို့ဒါဗောနောဗစ်တိုရီနဲ့ဗောနောကစားမှာနောက်တစ်ခုကကျတော့ဒါဇူလိုင်လ19ရက်နေ့မှာကျွန်တော်ခရစ်စတယ်ဘေးဒီတင်နေပဲမဲလ်ဘုန်းမြို့မှာပဲထပ်ပြီးတော့ကစားမယ်ပေါ့ဒါကတော့ယာတီကျူခြေစမ်းပွဲတွေပါနော်ဒါ pre-season tour တွေဆိုတာမစိုးဘူးပြန်နော်ဒါအခုလောလောဆယ်မှာဒါအသင်းရဲ့ဘက်ကတရားဝင်ထုတ်ပြန်ခဲ့တာပါနော်ဆိုတော့okay ပထမဆုံးကျွန်တော်ကြည့်အောင်ဒါကဘယ်ကလာတယ်လဲဆိုတဲ့အခါကျတော့ကျွန်တော်တို့ဒါပြင်သစ်မှာဆိုလို့ရှိရင် immediate ကိုယုံကြည်အားကိုးရတဲ့တင်းနဲ့မှာပါတဲ့ leading sport ပေါ့နော်သူကပြောထားတယ်လောစင်မှာ PSG တာဝန်ရှိသူတွေရဲ့နော် PSG တာဝန်ရှိသူတွေဟာလောစင်မှာ United တင်းရဘက်ကပြစ်မှတ်ထားနေတဲ့ဒါအပြင်ပေါ့နော်ဥရောပကလပ်တင်းတော်များကစိတ်ဝင်စားနေတဲ့ Egypt တောင်ပိုင်းကစားမဖြစ်သူ Anthony ကိုခေါ်ဖို့အတွက်ကြိုးပမ်းမှုတွေရှိလာပြီဖြစ်တယ်။ဒါမင်းနေရာဒီပြောင်းရွှေ့မှာ Kylian Mbappe ကိုလက်လွတ်ရမှာဖြစ်တယ်လို့တောင်ပိုင်းကစားမဖြစ်တဲ့ Di Maria ကိုလည်းအလွတ်နဲ့လက်လွတ်ရမယ့်အနေထားမျိုးတွေကြုံလာတာကြောင့်နော် PSG တောင်ပိုင်းရှိသူတွေရဲ့ဘက်က Di Maria နေရာကိုအစားထိုးဖို့အတွက် Anthony ကိုကြိုးပမ်းလာတာဖြစ်တယ်ဆိုပြီးတော့ကျွန်တော်သိရတယ်။ဆိုတဲ့အခါကျတော့ United အသင်းနဲ့ဒါ Anthony ကိုပေါ့နော်ဘာခေါ်ဖို့အတွက်ဒါ PSG တို့ဒါအမှန်ကန်ကြိုးပမ်းတော့မယ်။ဒီနေရာမှာကျွန်တော်ကြည့်ရမယ်ဆိုလို့ရှင်တော့အန်တိုနီတို့အမှန်တမ်းပြောမယ်ဆိုရင်တော့ဒါ PSG တင်းကသွားတင်းသွားထိုက်တဲ့အသင်းမျိုးဆိုပေမဲ့ကစားမကပုံမှန်ပွဲထုတ်ခွင့်ရနိုင်အောင်မလားဆိုတဲ့အရာမျိုးကိုတော့သူမေးသွားမှာပဲနေမာရှိတယ်မက်ဆီရှိတယ်ဆိုတဲ့တောင်မနီမှာဘယ်မှာလဲဘယ်ချမ်းမှာလဲသူ့အတွက်နေရာမရနိုင်လို့ညာချမ်းမှာလဲသူ့အတွက်အများကြီးအခွင့်အရေးမရှိဘူးလို့ကျွန်တော်ထင်တယ်ဒီမာရီယာတောင်မှဒီယာဒီမှာဘာမှသိမကစားရတာညီကလေးကြည့်ကြည့်ပါလားနော်သူတို့ PSG ရဲ့ဘက်ကအမှန်တကယ်ဒီမှာခေါ်ဖို့အတွက်ကြိုးပမ်းပါသည်တိုက်စစ်မှုပဲတိုက်စစ်မှုရပြီဆိုတဲ့အခါကျမှသိတယ်မလားအခြားကစားမတွေကိုကြိုးပမ်းပါအဲဒီမဲ့လောဒီမှာခုနကပြောလို့ပဲဒီမာရီယာကိုသူတို့လက်လွတ်လိုက်ရတယ်ဆိုတဲ့အခါကျတော့နော်တောင်မန်ကစားမလီယိုနယ်မက်ဆီတယောက်ထင်းနဲ့သူတို့ကမလုံလောက်ဘူးလို့ထင်ထားတယ်ဒါကြောင့်ပေါ့နော်သူတို့ကဒါဒီမာရီယာနဲ့လီယိုနယ်မက်ဆီရှိနေကြတုန်းကလိုမျိုးမက်ဆီနဲ့နောက်ထပ်တယောက်ရှိစေခြင်းနဲ့ဒါကြောင့်လောဒီမှာဆိုလို့ရှင်တော့သူတို့အနေနဲ့ကျွန်တော်ဒါအန်တိုနီကိုခေါ်ဖို့အတွက်ကြိုးပမ်းလာတာပေါ့နှစ်ဆနဲ့နှစ်ပဲရှိသေးတယ်ဒီကစားမလေးကသိတယ်မလားကျွန်တော်ဒါအီတလီကကလပ်တင်းတွေကရောစပိန်ကကလပ်တင်းတွေကရောစိတ်ဝင်စားနေတာအင်္ဂလန်မှာသလိုချင်တော့ဒါမန်ချက်စတာယူနိုက်တက်တင်ပေါ့တော့ကိုကလတ်တင်းကတော့ဒီပေါ့တောင်မန်ကစားမတွေဘာတွေဆိုတာကအဓိကဦးစားပေးခေါ်ဖို့အတွက်ကျူးပန်းတဲ့အတင်းမဟုတ်လေတော့ဗောနောမဟုတ်လေတော့အတင်းရဲ့ဘာကကျွန်တော်တို့ဘယ်လိုပြောမလဲပြင်းပြင်းထန်ထန်ကြီးတော့ဒါဒီမားတင်းလို့ဦးစားပေးပုံစံမျိုးတွေနေတော့ကျူးပန်းလိမ့်မယ်တော့မထင်ဘူးအားကြောင့်လဲကျွန်တော်တို့ကအရစ်တန်ဟာရောက်လာမယ်ဆိုလို့ချင်းတန်ဟာကဒီကစားမကိုခေါ်ခဲ့ကျင်တာနော်သူရောက်လျာကလတ်တင်းကိုတိုးတော့ကလတ်တင်းရဲ့ဘာက defensive midfielder ကိုကျွန်တော်ခေါ်ရမယ်အဲ့ဒါပြီးမှတိုက်စစ်မှုစစ်စစ်ကိုသွားရမှာအဲ့ဒါပြီးပြီဆိုလို့ချင်းစန်နာဘက် right back နဲ့ကြည့်တယ်မလားလိုအပ်လို့ရှိရင်ဒါတောင်မန်ကစားမတယောက်ကိုခေါ်မယ်ဆိုတော့ plan မျိုးကျွန်တော်တို့ဒါဘောနော်ဒါယာယီမှန်းထားလို့ရတယ်ပေါ့ဗျာဒီလိုမျိုးသွားရမယ်ဆိုတဲ့အခါကျတော့ကလပ်တင်းတွေကမလွယ်ပါဘူးနော်မလွယ်ပါဘူးဆိုတော့ကလည်းတော့ဒီလိုပုံစံမျိုးတွေကျွန်တော်တို့တွေကဘလူးမန်းကိုမလွယ်နေဘူးပေါ့နော်ဆိုတော့အားကြောင့်မလို့ပေါ့နော်လက်ရှိလောဒီမှာအန်တိုနီကိုခေါ်ဖို့အတွက်အသင်းရဲ့ဘက်ကကျူပန်းကောင်းကျူပန်းလာနိုင်ပြီမဲ့
မလွယ်ဘူးပေါ့နော်မလွယ်ဘူးတိုးတော်လည်းပဲ PhD နဲ့လည်းရှိလို့ဒီမှာရှင်ပြန်ရအောင်ပဲဆိုတော့ပို့ပြီးတော့မှမလွယ်ဘူးเนาะโอเคကျွန်တော်ဆိုတော့ခဏလေးပါလီမရပါလားလို့ပန်ကကြီးကဟိုလိုပဲကြီးလှဲထားတာเนาะโอเคအဲ့လိုမျိုးဆိုတဲ့အခါကျတော့ကျွန်တော်တို့လောလောဆယ်မှာအန်တိုနီကိုခေါ်ဖို့အတွက်ကိုတသိန်းနဲ့ရှိတော့တာမဟုတ်ဘူးတခြားသိန်းတွေဘက်ကလည်းခေါ်ဖို့အတွက်ကြိုးပမ်းမှုတွေရှိလာတယ်ဆိုတော့ကျွန်တော်တို့ကလတင်ဘယ်အတိုင်းဓာဒီเนาะအန်တိုနီကိုခေါ်ဖို့အတွက်ကြိုးပမ်းနိုင်မယ်ကျွန်တော်စောင့်ကြည့်ရမယ်ဒါကတော့ဒီအန်တိုနီရဲ့အပြောင်းအရွှေ့ကတော့အသင်းအတွက်အများကြီးစိတ်ဝင်စားဖို့မကောင်းဘူးဗျာအမှန်တကယ်စိတ်ဝင်စားဖို့ကောင်းတာကကျွန်တော်တို့ဘယ်လိုပြောမလဲအဲရစ်တန်ဟာပဲတန်ဟာကိုခေါ်နိုင်နေဆိုမှဒီကစားမရဲ့အပြောင်းအရွှေ့ကကျွန်တော်အများကြီးပို့ပြီးတော့စိတ်ဝင်စားဖို့ကောင်းလာမှာเนาะလောလောဆယ်မှာဆိုလို့ကျွန်တော်ဒါ PSG ရဲ့ဘက်ကအမှန်ကန်ကြိုးပမ်းမယ်ဆိုလို့ကျွန်တော်သူတို့အတွက်ပဲဖြစ်သွားမှာပါဒါပေမဲ့ကျွန်တော်စောင့်ကြည့်ရမယ်ဘယ်လိုပုံစံမျိုးတွေဖြစ်လာမလဲဆိုတော့เนาะဆိုတော့ညီကလေးရောဘယ်လိုထင်ကြလဲကျွန်တော်တို့ဒါအန်တိုနီကိုခေါ်သင့်တယ်လို့ထင်လားကျွန်တော်ကလတင်ရန်တောင်းပါမှာဆိုလို့ချင်းကစားမတွေရှိနေတယ်ဒါပေမဲ့เนาะအဲ့ဒီကစားမတွေကအရည်သွေးတွေကောင်းကောင်းမပြနိုင်ဘူးဆိုတဲ့အခါကြီးကျတော့ကျွန်တော်တို့အနေနဲ့ဒါဘလို့ကစားမမျိုးကိုရအောင်ခေါ်သင့်တယ်ညီကလေးเนาะကိုမနီဒီမှာဝယ်မှတ်ချက်ပြီးသွားခဲ့ဖို့ကျွန်တော်မျှော်လင့်ပါတယ်ဆိုတော့နောက်တစ်ခုကျွန်တော်ဆက်သွားရအောင်နောက်တစ်ခုကျွန်တော်ဆက်သွားရအောင်ဆိုတော့เนาะခဏနေ9နိုင်သူမိရဲ့ပြက်တော့မှာเนาะဆိုတော့ okay နောက်တစ်ခုကကျတော့ဗာလဲဆိုတဲ့အခါကျတော့နောက်တစ်ခုကကျတော့ကျွန်တော်တို့ကလတ်တင်းရဲ့ဘက်ကဗောနောပို့ပေါ်ပါရဲ့နေရာကိုဗောနောအစားထိုးဖို့အတွက်ယူရီစတယ်လီမန်နဲ့ကျူးပန်းလာနိုင်ပွဲရှိလာပေါ့ဘာကြောင့်ဒါကအဲ့လိုမျိုးဖြစ်လာတယ်လဲဆိုတဲ့အခါကြီးကျတော့ကြည့်ရမလားဟိုလက်စတာစီးတီးတင်းနဲ့စာချုပ်တည်တဲ့တစ်နှစ်ပဲကျန်တော့တာကြောင့်เนาะလက်စတာရဲ့တာဝန်ရှိသူတွေရဲ့ဘက်ကဒီယူရီစတယ်လီမန်ကိုပြောင်းရွှေ့ခြင်းက25သန်းပဲသူတို့တွေသတ်မှတ်ထားတော့တယ်เนาะဒါကိုတော့ကျွန်တော်တို့အနေနဲ့ဗောနောဒါနော်ဒါကတော့ကျွန်တော်တို့အနေနဲ့ပေါ့နော်ဒါအာ Telegraph ရဲ့ John Percy ကပြောထားတာပါသူကပြောထားလေးဆိုတော့ခါကျတော့ United အသင်းရဲ့ဘက်ကအကယ်၍ Telemans ကိုလိုချင်နေဆိုလို့ရှိရင်25သန်းပဲကုန်ကြတော့မယ်နော် Leicester City အသင်းရဲ့စာချုပ်တည်တဲ့တစ်နှစ်ပဲကျန်တော့တာကြောင့် Leicester တာဝန်ရှိသူတွေကဒီကစားမပြည့်သူကိုလာမယ့်နေရာဒီအပြောင်းရွှေ့မှာရောင်းချဖို့အတွက်ကြိုးပမ်းလာတယ် United အသင်းရဲ့ဘက်ကပြီးခဲ့တဲ့နေရာဒီပြောင်းရွှေ့ကြတဲ့ကဒီကစားမကိုစိတ်ဝင်စားကြတာတန်း60ပါ60ဆိုတဲ့ခါကျတော့အသင်းရဲ့ဘက်ကလက်လျှော့သွားတဲ့ပုံစံမျိုးပါနော်အဲ့ဒါကြောင့်လောလောဆယ်မှာဆိုလို့ကျွန်တော်တယ်လီမန်စ်ကိုခေါ်ဖို့အတွက်အသင်းတာဝန်ရှိသူတွေဘက်ကကြိုးပမ်းလာနိုင်မလားပေါ့အမှန်တမ်းပြောရှင်တော့ကလပ်အသင်းတွေပေါ့နော်ဘယ်လိုပြောမလဲဆိုတော့ဒါအကြိမ်မကြိုးပမ်းတော့မှဒါဘယ်လိုပြောမလဲဒါဟိုစိတ်ဝင်စားစောင့်ကြည့်နေတယ်ပေါ့ဒီကစားမကိုဘာကြောင့်အဲ့လိုပြောရလဲဆိုတော့ကစားမကလက်စတာစီးတီးတင်မှာသိတယ်မလားဘယ်လိုမျိုးစွမ်းဆောင်ရည်ပြသထားနေလဲကျွန်တော်သိပြီးသားဗျာလာဒါအပြင်လာမယ့်နေရာဒီပြောင်းရှိမှလဲကျွန်တော်တို့ကပော့ပါကိုလက်လွတ်ရတော့မှာနော်အဲ့လိုမျိုးဆိုတဲ့အခါကြီးကျတော့ဟိုဒီကစားပော့ပါရဲ့နေရာကိုအစားထိုးဖို့အတွက်လောလောဆယ်မှာကျွန်တော်တို့ကဘယ်ကစားမမှရှိသေးတာမဟုတ်ဘူးအဲ့မှာဒိုနီဗန်နဘိတ်ပြန်လာမယ်ဆိုတော့ကလည်းဗန်နဘိတ်ရဲ့အနာဂတ်ကနီးပြတဲ့ဘယ်သူလဲဆိုတဲ့ပုံမှာမူတည်တယ်ဗျာကလပ်တင်းမှာဆက်မရှိဖို့ကလည်းအခြေအနေများနေတယ်အဲ့ဒါလိုမျိုးဆိုတော့ပေါ်ပါရဲ့နေရာကိုဘယ်သူလဲပဲဝါလဲဆိုတော့အခုအချိန်ကြီးမတည်သေးဘူးသို့တော့လိုအပ်တာကတော့လိုအပ်တာပဲပေါ်ပါရဲ့နေရာကိုလည်းကျွန်တော်တို့အနေနဲ့စားထိုးရမယ်အဲ့ဒါလိုမျိုးဆိုတဲ့ခါလေးကျတော့ဘောနော်လက်ရှိလောတင်မှာပေါ်ပါရဲ့နေရာကိုစားထိုးဖို့လည်းကျွန်တော်တို့တယ်လီမန်စ်ကိုစောင့်ကြည့်ခဲ့တဲ့နေမှာပါတယ်ပေါ့ပြီးလို့ရှိရင်ဗျာငွေကြေးကလည်း25သန်းလောက်ပဲပေးရမှာအင်္ဂလန်ကစားမမဟုတ်တဲ့အတွက်ကြောင့်လောက်ခလာစားကလည်းအများကြီးပေးစရာမလိုသလိုတကယ်ကိုအရေးချင်းရှိတဲ့ကစားမလေးနော်ဟုတ်တယ်မလားနော်ဆိုတော့အခုတော့ရှိတာပေါ့အသင်းရဲ့ဘက်ကနော်ဒါဆိုရှယ်မီဒီယာပေါ်မှာ Yuri Tillmans ကအရင်ကြီးနာမည်ကြီးမထားဘူးဆိုတဲ့အခါကျတော့ဒီကစားမကိုစိတ်ဝင်စားခြင်းမှာစိတ်ဝင်စားမှာပါ။ဘာလို့လဲဆိုတော့ဒီကစားမကိုခေါ်မယ်ဆိုလို့ကျွန်တော်အသင်းအတွက်အကျိုးပြုနိုင်တာမှန်ပေမဲ့အသင်းအတိတော်မှာလည်းကလေးစားတို့အတွက်ငွေရှာပေးနေတဲ့ကစားမမျိုးမဟုတ်ဘူးဆိုတာကိုတို့တို့ဒီကယုံကြည်ထားမှာပဲ။နော်အဲ့လိုမျိုးဆိုတဲ့အခါကျတော့လောလောဆယ်မှာဆိုလို့ရှိရင်ကျွန်တော်တို့ Tillmans ဟာ United အသင်းတွေအမှန်တကယ်ပေါ့နော်ဒါပို့ပို့ပါရဲ့နေရာကိုအစားထိုးဖို့အတွက်ကြိုးပမ်းဖို့နော်ဒါစိတ်ဝင်စားစွာစောင့်ကြည့်ခဲ့တဲ့ဆောင်ကြည့်တဲ့ကစားမစင်းနေမှာပါတယ်လို့ကျွန်တော်ပြောရမယ်ပေါ့နော်။ဘာကြောင့်လဲဆိုတဲ့အခါကျတော့25သန်းများတယ်လီမန်စ်အတွက်24နှစ်ရွယ်ပဲရှိသေးတယ်။ဟုတ်တယ်မလားနော်။ဆိုတော့နော်အဲ့လိုမျိုးဆိုတဲ့အခါကျွန်တော်ကတော့ဟိုဂျူးပန်းစီဂျင်းနေပေါ့နော်။တကယ်စောင့်ကြည့်ပြီးတော့ဟိုဂျူးပန်းစီဂျင်းနေ။ဘာကြောင့်လဲဆိုတဲ့အခါကျတော့လက်ရှိလောတင်မှာဆိုလို့ချင်းတယ်လီမန်စ်ရဲ့စွမ်းဆောင်ရည်ကျွန်တော်တို့ Leicester City တင်းမှာဒီကစားမဘယ်လောက်ထိစွမ်းဆောင်ရည်ကောင်းပြသထားနေလဲကျွန်တော်တို့ညီမြင်တွေ့ခဲ့ရပြီးပြီသား။ပြီးလို့ရှိရင်သူ့အနေနဲ့နိုင်ငံလက်ရွေးစင်တင်ဖြစ်တဲ့ Belgium မှာလည်းသူပါဝင်ခွင့်ရထားတယ်။အဲ့ဒီလိုမျိုးဆိုတဲ့အခါကျွန်တော်ကတော့အများကြီးမျှော်လင့်ထားတယ်ပေါ့နော်ဒီကစားမပုံမှာအများကြီးမျှော်လင့်ထားတယ်တကယ်လည်းပဲဟိုဘယ်လိုပြောမလဲတကယ်လည်းပဲပေါ့နော် United အတွက်အကျိုးပြုနိုင်မယ့်ကစားမလို့လည်းကျွန်တော်ယုံကြည်တယ်ကစားမကဟိတ်ဟန်မရှိသလိုဟန်ပလင်းမရှိဘူးအမှန်တကယ်သိတယ်မလားကောင်းကောင်းမွန်မွန်ကစားတယ်ဒီမိုက်လို skills တွေပါတယ်ပြတာမှုလည်းမလုပ်ဘူးကွင်းလေကိုတကယ်တင်းရောကစားနိုင်တယ်လို့ Winfred Ndidi နဲ့တွဲဖက်ကစားတာ James Maddison ကိုပံ့ပိုးချိတ်ဆက်မှုတွေလုပ်ပြီးတာဒါတွေကကျွန်တော်အနေနဲ့နေရာတိုင်းလူလူမှာ Tillmans ရဲ့စွမ်းဆောင်ရည်ကိုကျွန်တော်တွေ့နေရတာနော်အဲ့လိုမျိုးဆိုတဲ့အခါကျတော့ကျွန်တော်ကတော့လောတင်မှာတယ်လီမန်စ်ကိုခေါ်ဖို့အတွက်ပေါ့နော်ကလပ်တင်းရဲ့ဘက်ကကြိုးပမ်းသင့်တယ်လို့ကျွန်တော်ထင်တယ်တကယ်ကြိုးပမ်းဖို့လည်းကျွန်တော်တို့မျှော်လင့်နေပေါ့နော်ဆိုတော့ဒါပေမဲ့ကလပ်တင်းရဲ့ဘက်ကခုနကပြောသလိုပဲသိတယ်မလားဒီကစားမကဆိုရှယ်မီဒီယာပေါ်မှာအတိုင်းအတာတစ်ခုနေမယ်ရမထားတဲ့အခါမှာကြိုးပမ်းပါမလားဆိုတော့ကျွန်တော်တို့ဒါပေါ့နော်ဒါဟိုဘယ်လိုပြောလဲစောင့်ကြည့်ရမှာပါနော်ဆိုတော့ okay နော်ဆိုတော့အဲနောက်တစ်ခုကျွန်တော်တို့ဆက်လက်ကြည့်အောင်ပါဆိုတော့ညီကတို့ဘယ်လိုထင်လဲတကယ်ကျွန်တော်တို့တယ်လီမန်စ်ကိုပို့ပါတဲ့နေရာကိုအစားထိုးဖို့ဆိုပြီးတော့ကျွန်တော်ခေါ်သင့်လားနော်ကွန်မန်ဒီမှာဝယ်မှတ်ချက်ပြီးသွားကြပါ okay ဆိုတော့ဆက်ကြည့်အောင်နောက်ကူကပါလဲဆိုတဲ့အခါကျတော့ဒါကတော့လက်ရှိလောလောဆယ်မှာဆိုလို့ရှိရင်တော့ဗောနောကျွန်တော်တို့ဒါဂျိုနသန်ရှာရာကာကဗောနောပြောထားတာပါအ
Jonathan Sharaga ကပြောထားတယ်သူကဘာပြောထားလဲဆိုတဲ့အခါကျတော့ဘောနော်Marcus Rashford ကသူ့ရဲ့တငယ်ချင်းတွေကိုသူနဲ့ရင်းနှီးတဲ့တငယ်ချင်းတွေကိုဘောနော် Lamin Yardy ပြောင်းရှိမှာ United ကနေပြီးတော့သူထွက်ခွာခြင်းနေပြီးဆိုတဲ့အကြောင်းတွေကိုပြောထားတယ်ဆိုပြီးတော့ rumors တွေတက်လာတယ်ဆိုပြီးတော့ Jonathan Sharaga ကပြောထားတယ်ဒါကိုကြည်ချင်းအပြင်သိတယ်မလားဒါကိုကြည်ချင်းအပြင်တော့ဗျာဘယ်လိုပြောရမလဲကျွန်တော်ကတော့ဘယ်လိုပြောဒါကတော့ယုံကြည်ရတော့ခဲရင်ပါတယ်အဲ့တော့လေဆိုတော့ဒီ Manchester United တင်းဆိုတာက Rashford ဟိုငငယ်လေးကလေးကတိတယ်မလားဟိုဗာလဲဟိုဖြတ်တန်းလာတဲ့ကလပ်တင်းများပြီးတော့လေသူကနာမည်ကအတိုင်းအတာတစ်ခုထိရနေတဲ့အနေအထားမျိုးဒီမှာခြေစွမ်းမပြရင်တောင်မှအင်္ဂလန်မှာဝေဖန်ခံရတာရှားတယ်။ဒါအပြင်ကစားမကဟို United အတင်းရဲ့တိတယ်မလားဘယ်လိုပြောလဲဆိုတော့ဟိုခြေစွမ်းမပြနိုင်တောင်မှအရေးပါတဲ့ကစားမတွေကတယောက်လိုဖြစ်နေပြီ။ကလပ်တင်းတောင်ရှုရတဲ့ဘက်ကလည်း Marcus Rashford လိုကစားမမျိုးကိုလက်လွတ်လိုက်မယ်လို့ကျွန်တော်လုံးဝကိုထင်မထားဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်အမြဲတမ်းရှင်းပြလိုပဲ Rashford ရဲ့နာမည်ကိုအသုံးချပြီးတော့အတင်းတောင်ရှုတဲ့အသုံးချလို့ရတဲ့တိတယ်မလားစီးပွားရေးဈေးကွက်တွေအများကြီးပဲ။ဒါမို့ဆိုတဲ့ခါလေးကျတော့နော်ကလပ်တင်းရဲ့တောင်မှာအချိန်ပေးလို့ရှင်အစီအပြန်နေခဲ့တဲ့ကစားမတယောက်အတင်းရဲ့ Academy ထွက်ကစားမလေးတယောက်နော်ဒီကစားမလေးတယောက်ကိုအတင်းတောင်ရှုတဲ့ဘက်ကဒါလက်လွတ်လိုက်မယ်ဆိုတာမျိုးကတော့အင်မတန်ကိုခဲခဲရင်းရင်းပါပဲနော်ဆိုတော့လောလောတင်မှာဒါ Jonathan Sharaga ကတော့ပြောထားတယ်နော် Marcus Rashford ကသူနဲ့ရင်းနှီးတဲ့တင်ငင်းချင်းတွေကို Lamine Yardy ပြောင်းရှုမှာ United ကနေထွက်ခွာခြင်းနေဆိုပြီးတော့ပြောထားတယ်ဆိုပြီးတော့ကျွန်တော်သိရတယ်ဒါတွေဟာ rumors တွေပါနော်သူကိုယ်တိုင်ကလည်း rumors တွေတော့သူ့ကိုပြောထားတယ်ပေါ့နော်တချို့ rumor တွေသူ့ကိုလာပြောကြတယ်ပေါ့နော်သူအဲ့လိုမျိုးရေးထားတယ်ဆိုတော့ကျွန်တော်ကတော့ဒီသတင်းကိုပေါ့နော်တိတ်တော့ဟိုရင်မခုံပါအောင်ဒီတော့ဟာတချို့ပြည်သက်ကြဟာ Rashford ကထွက်တော့မယ်တဲ့ဟေ့ပါညာဆိုပြီးတော့နော်ရင်ကုန်ကြတဲ့သူတွေရှိတယ်ရင်မခုံပါအောင်ဘာကြောင့်လဲဆိုတော့ဖြစ်လာဖို့အတွက် Imminent ကိုအချိန်ကြီးနေလို့ပါညာเนาะကျွန်တော်တို့သိပြီးသားပဲညီကတို့သိပြီးသားပဲဟုတ်တယ်မလားเนาะဆိုတော့โอเคပါเนาะဆိုတော့ထားပါညီကတို့ရောဘယ်လိုထင်ကြလဲတကယ်ရော Marcus Rashford ကိုကလပ်တင်းကနေပြီးတော့ဒါထွက်ခွာလိမ့်မယ်လို့ညီကတို့မြင်လား comment မှာဝင်မှတ်ချက်ပြီးသွားကြကြပါဆိုတော့ကြည့်ကြည့်အပ်ပြီးတဲ့ညီကိုများအားလုံးကိုချစ်သူများတင်ပါတယ်မနေ့ဖြန် Manchester United ရဲ့ပွဲစဉ်လာပြီး Leicester City တင်းနဲ့เนาะပါတယ် international break ဒီမှာစိတ်ချမ်းသာအောင်နေခဲ့ကြရလားဒီလာမယ့်တစ်ပတ်မှာเนาะဘယ်လိုမျိုးဖြစ်လာမလဲကျွန်တော်ဆက်ပြီးတော့ချစ်ရတော့မယ်เนาะဆိုတော့ okay ကြည့်ကြည့်ပါပြီညီကိုများအားလုံးကိုချစ်သူများတင်ပါတယ်နောက်နေ့ video ဒီမှာဆက်လက်တွေ့ကြပါမယ်အားလုံးကိုချစ်သူပါ